င်္ဂလာပါရှင်ကျွန်မကတော့ချူချူဆမ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမွန်ပြည်နယ်တထုံမြို့နယ်မှာမိုးသက်ထန့်စွာရွာသွန်းတဲ့အတွက်မြေရေရှန်တက်တာနဲ့တောင်ကြားရေကျတဲ့အတွက်ကျေးရွာ20လောက်ရင်းနှီးမြှုပ်နေပြီးအကူအညီတွေလိုအပ်နေတယ်လို့ပရိဟိတအဖွဲ့တွေနဲ့ဒေသခံတွေကပြောပါတယ်မိုးသက်ထန့်စွာရွာသွန်းတာကြောင့်ဇူလိုင်25ရက်နေ့ကစပြီးဒုံသမိမြေရေတက်လာတာနဲ့တောင်ကြားရေအရှိန်ဟုန်နဲ့ဆီဆင်းလာတဲ့အတွက်အထုံဖအံကားလန်တလျှောက်နဲ့အာရှလန်တလျှောက်မှာရှိတဲ့ကျေးရွာ20လောက်ကရေနစ်မြုပ်နေပါတယ်အထုံဖအံလန်ကရွာတွေနဲ့အာရှလန်တလျှောက်ကရွာတွေရေမြုပ်ပြီးအဲ့ဒီနေရာတွေကနှင်းစင်ရေမြုပ်နေကြဖြစ်ပေမဲ့ဒီနှစ်ပိုတယ်လို့ရွာကန်တွေကပြောပါတယ်အထုံမြို့ထဲမှာတော့မမြုပ်ပဲကျေးရွာတွေတော့မြုပ်နေတာဖြစ်ကရေနစ်မြုပ်နေတဲ့ကျေးရွာ10ရွာလောက်ကိုတော့ကုညီကယ်ဆယ်နေတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်ရင်နှီးမြှုပ်နေတဲ့ရွာတွေကပြည်သူတွေဟာရေမမြုပ်တဲ့ဆွေမျိုးအိမ်တွေနဲ့ဖုံးကြီးကျောင်းတွေမှာနေထိုင်နေရပြီးရွာပတ်လည်မှာလည်းရေဝိုင်းနေတာကြောင့်အပြင်ထွက်ဖို့ခက်ခဲနေကအစားအစာရေသန့်နဲ့ကျန်းမာရေးဆောင်ရှားမှုတွေလိုအပ်နေတယ်လို့ကုညီပေးနေသူတဦးကပြောပါတယ်။မွန်ပြည်နယ်ထဲမှာဇူလိုင်လ20ရက်နေ့ကစပြီးမိုးသက်ထန့်စွာရွာသွန်းလို့ရွာနဲ့ချီတဲ့ကျေးရွာနဲ့လူနေရပ်ကွက်တွေရင်နှီးမြှုပ်နေပြီးပြည်သူတောင်းနဲ့ချီရေဘေးသစ်နေတဲ့အပြင်ကားလန်ွေရေကြောကကားအသွာလာတွေလည်းပိတ်နေတယ်လို့ဒေသတွင်သတင်းရင်းမြစ်တွေကသိရပါတယ်ရှင်မန္တလေးတိုင်းမရယာမြို့နယ်ကစစ်ကောင်စီတပ်စခန်35ခုအထိသိမ်းပိုက်ရရှိထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDYPDF ကဇူလိုင်လ31ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်မရယာမြို့နယ်ထဲကစစ်ကောင်စီရဲ့တပ်စခန်9ခုကိုထပ်မံသိမ်းပါရရှိခဲ့တာဖြစ်တဲ့အတွက်မရယာမြို့နယ်ထဲကစစ်ကောင်စီတပ်စခန်ပေါင်း35ခုအထိတပ်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးတိုက်ပွဲကာလအတွင်းတပ်ပေါင်းစုတွေဘက်ကလည်းပိတ်ဆက်မှုတွေရှိခဲ့တယ်လို့ MDYPDF ရဲ့တာဝန်ရှိသူတဦးက DPP ကိုပြောပါတယ်ထပ်မံသိမ်းပါရရှိထားတဲ့စခန်တွေကမရယာမြို့နယ်တွေက၅လုံးပြုံကျေးရွာတပ်စခန်တောင်ကန်ကျေးရွာတပ်စခန်စားတဲ့စစ်ကောင်စီတပ်စခန်9ခုကိုထပ်မံသိမ်းပိုက်ရရှိထားတာဖြစ်တယ်လို့သိရပါတယ်ဒီတပ်စခန်တွေကနေလက်နက်ခဲယံအများအပြားသိမ်းဆဲရရှိပြီးစစ်တပ်ဘက်တွေလည်းဖမ်းဆီးရမိထားတယ်လို့ဆိုပါတယ်ဒါအပြင်မရယာမြို့နယ်တဲကစစ်ကောင်စီတပ်ရဲ့စစ်ရေးပစ်မှတ်တွေကိုထိုးစစ်ဆင်တိုက်ခိုက်နေသလိုကြောက်တရာရွာနဲ့မြကန်တာရွာတွေကစစ်ကောင်စီတပ်စခန်တွေကိုသိမ်းပိုက်နိုင်ဖို့တိုက်ပွဲတွေလည်းပြင်းထန်နေတယ်လို့MDYPDF ရဲ့တာဝန်ရှိသူစီကတဆင့်သိရပါတယ်ရှင်ရန်ကုန်ရဲ့မြို့နယ်44မြို့နယ်မှာစားသုံးစီကိုလက်ကားရည်ညွှန်စေအတိုင်းအိမ်နာရာရောက်ဖြန့်ဖြူရောက်ချပေးမယ်လို့စီကုံတယ်နဲ့စီလုပ်ငန်းရှင်များအသင်းကကြေညာထားပါတယ်ဝေဝေသတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့ရဲ့မြို့နယ်44မြို့နယ်မှာစားသုံးစီကိုလက်ကရည်ညွှန်းစီရတိုင်းအိမ်နိုင်ရောင်ရောက်ဖြန့်ဖြူးရောင်းချပေးမယ်လို့စီကုံတယ်နဲ့စီလုပ်ငန်းရှင်များအသင်းကဇူလိုင်လ30ရက်နေ့မှာကြေညာပါတယ်။အိမ်နိုင်ရောင်စတင်ရောင်းချပေးမယ်လို့ကြေညာထားပေမယ့်ဒီကနေ့ဇူလိုင်လ31ရက်နေ့နေ့လယ်ပိုင်းချိန်ထိလာရောက်ရောင်းချပေးရမျိုးမရှိသေးကြောင်းကိုရန်ကုန်တိုင်းခရမ်းမြို့နယ်ကအင်ရှင်မတယောက်ကပြောပါတယ်။ဟိုပါလေအခုဒီမနက်ပိုင်းအထိတော့ဘာမှမထူးခြားသေးဘူးပေါ့နော်။အဲ့ဒီအကုန်လုံးကတည်နေတော့တချို့ဆိုင်တွေကကျတော့စီမံအောင်တော့ဘူး။တချို့ဆိုင်တွေကကျတော့အဲ့လိုတန်းစင်တော့အစိတ်သားရတယ်ပေါ့။လောဆယ်သူတို့ကကြေညာထားတာပဲရှိရလေ။ဒါမှပြည်သူတွေရှိလို့ဓာတ်ရိုက်ရက်ွက်တွေရှိလို့ဓာတ်ရိုက်ဘာမှမလာသေးဘူးလေ။အင်ရှင်မတွေအဲ့လိုဘလိုဝဲချက်ကြမလဲဆိုတော့မင်းအောင်ဆိုတော့အဲ့ဒါတွေခရက်ထားတာပေါ့။ဒီနေ့တန်းစီဖို့အတွက်တချို့ကျလည်းဒီလိုအစိတ်သားကိုဒီနေ့သွားတန်းစီဖို့အချိန်မရကြတဲ့အလုံးလုံးနေရတဲ့လူတွေကျတော့ဒုက္ခရောက်တာပေါ့ရှိ။စီကို၎င်းစီနဲ့အိမ်နဲ့ရရောက်ရောင်းချပေးမယ်ဆိုတဲ့သတင်းစကားတွေကြောင့်ရက်ခွက်ထဲကုံစုံဆိုင်တွေမှာစားသုံးစီလက်လီဝယ်ယူလို့မရကြောင်းကိုတချို့သောမြို့နယ်နေပြည်သူတွေစီကနေလည်းသိရပါဗျ။စားသုံးစီဈေးကပြင်ပပေါက်ဈေးနဲ့တက်မှတ်ရည်ညွန်ဈေးတွေကကွာဟနေတဲ့အတွက်ပြည်သူတွေအနေနဲ့ကတော့ရက်ခွက်အချို့ယူမှုရုံကနေတဆင့်ရောင်းပေးနေတဲ့အချိန်ကိုပဲစောင့်ဝယ်ယူရတယ်လို့တင်ငန်းချိုးမြို့နယ်နေအင်ရှင်မတယောက်ကလည်းပြောပါဗျ။ရက်ခွက်ထဲမှာဒီတလားကိုနှစ်ကြိမ်တော့ဝယ်လို့ရတယ်ကျွန်တော်တို့ဒီဘာမတစ်ခါကဝယ်ထားတော့ဆိုလို့ရှင်ဟိုတပိတ်တောင်8000ကနေပေါ့နှစ်ပတ်တစ်ခါဆိုပြီးရက်ကွက်ကရောင်းမိနေရပဲဒါမဲ့ဟိုစိုက်စီကိုတော့ထုတ်လို့ရှင်တော့ဒီထိတ်မှရှိအောင်မြင်မှာစီဆိုင်မှာကျွန်တော်တို့တော့ထုတ်ရတယ်ဒီကမတိုင်ခင်ရဆိုလို့ရှင်ဟိုလာရရဆိုရင်တအိမ်ကို3ပိတ်တာလောက်တော့ရတယ်ရှင်းတစ်ခါကစပြီးတော့တပိတ်တာပဲရတော့တယ်
aku di dekat kau kan, seni ni mah yang mepi orang, ayo ayo doh mah mepi ama. Abi mah kan, tetamu ni nak tahu, tetamu ni tolong suruh pilih ni kat jauh ni, aku di jaga kan, yang mepi orang, cuma orang sah mepi orang ni ada apa. Ni mana yang si kong deh ni, si long ni si tengok, TV bi kan phone ni sedoi mian mian cium aro, si ni bi ni lo, lo mian ni bi. Yang cah bi mae pengsan ni muri garo, tuh biang cah bahasa ini pi telu le biang le pi cah aro. Tuh biang cah cah aro, yang kong amu ni lisa limu ni go. Lagai ini yang sih gua cekam bi, bukan boleh, butuh kahwe tu cebi, enyang gua cek seni ni yang cah bi melu pasi barai. Telama, teh enyang gua nabe dah nong ni wayu nai bu gua, sahdong si enyang yau pihon biu yang cah ini komedi pu cebi sanya tua malu le popya cah barai. Cepat malai si kong si ga, enggan jang gua cek siapa lah le tu, sahong si ten tuan bu gua tawan ni ba show cah la la pi te tu. Sekolah tema satu si syabar yang biasa nari galai selalu cungtui ni amalai pihpari, cuma uiba. Sampai ni tama yang suami ni ini dia sebab ini nampak emas siri sebasa ika siar cuma kiri pihsi la cungtui ni amalai sebasa pihdu dia pihpari. Aku ni sulai laga sabi leluai aku kiri winara pihka. คิวเรก้าสบายมีกูไก่พิจารณาสบายเข็งเอกามีอาสวาพิจารณาบีเสพเชื่อโลเลไม่อาจรู้จะช่วยก้ารอคิวเรกูไล่ก้าวในใจอะไรรู้ติดตากันจะอุกาพิจารณ์จะช่วยเลิกวัดเรื่องมาคิวเรก้าจะยังมีบีเลี้ยเล่าด้วยสบายเป็นเด็กกงวาตัวก้าจะช่วยก้ามีพิจารณาบีอภิมตันโนราจะคุณเห็นมารอสบายทรานโนเนตัวมาพิจารณาซันซีเรก้าเลตันนี่รอน้องเนี่ยมีตาจูสาตาวีด้วย ส่วนเสียพิลาเรลูสบายใจเลยมาจะอุกาพิวารีคุณลูกเลี้ยงคิวเรียพิสิรามโยโก้จึงงามจงบูดเรอเลติตามาเนตองเสจวนส่วนยาโซเอชเนพิไนเนลูเลเอเลติตากันวิการเซนติอาบาริชันที่ไปยมีตันใจน่าสงยาดเรนโกชูซาเคียราบะจะมาการอุจจุสัมมาเจสุจมาริชัน